လီဆိုပေါ်လူကွဲ့နေဘွာကလာတီဖိုကလာတီဆရုတဘွာတမဖိုဘွာကညောတူကဲထော်ဝဲတမေပါဒေါ်ကဲထော်လဲဘွာကညောအစုပူးတမေပါမေလဲယေရှုခရစ်ဒေါ်ပါရွာလဲအမာရဲဆက်ထကေော်လဲတာတီအစုပူးယာဆောပေါ်လူဒေါ်ဒေါ်ပွေဥဒေါ်ယာခဲလဲပစီဘာတောက်ဖိုတဖာအိုလဲကောကလာတီနေမောတာဘလူတာဖိုတော့ဒါခူတာဖိုလဲပါရွာဒေါ်ပက္ကဆာယေရှုခရစ်လဲဟီလောအသတာဝဲလဲပတာတက်ပါခိုးဒီတော့အကထွီထော်နေပွာလဲအီတခါလဲအအပူဖဲတာပပါရွာအသနေပါသူတကေအဝဲတာနေမောတာလာတာကပေါ်ဦးတော့အဆိုးဆိုးအခခါကေအာမေယကမကမလည်းသူလောဖတ်တော့ပွာလေအကိုကေသူလေခရိအဘလူအဖို့ဘူးဒေါ်အိုကေလည်းတသခືကဆော့အရာဘူးခေသေးဤအကိုလောဒေါ်တမေပါအရာပါမေမေပွာအိုဝဲတနော်နော်လည်းအမတ်တီတသူဒေါ်အသအိုလည်းအကမကဒီကဒါခရိအတသခືအကဆော့လောဘာသာတော့တသခືကဆော့လေယစီတတဲလောသူအမေညာအဝဲတာကြီးမေကေကလူလဲမှုခုမေကေမေစီတတဲလောသူလဲတသခုခဆောအဂူရာတော့မောဘတာဆူအတ်ကေဒီပစီလီအသွနေခဲကနီဤယစီကတော့ရဲ့တသခုခဆောလဲသူတို့နေရောအမေညာဘွားမေစီတတဲလောသူလဲတသခုခဆောအဂူရာတရာကတော့မောဘတာဆူအတ်ကေအဂေဒီခဲကနီဤမေယခုဘဘလူလေပွားကညောအမေညာမေယခုဘဘလူလေယွာအမေညာလေမေယခုမာတာဘပွားကညောအသာအဂေဒီယမေခုမာတာဘတိပွားကညောအသာတော့ယတမေဘာခရိအခေပွားပါဒောပူတိဝေတေယဘောဘတိညာတိလေတသခုကဆောလေယစီတတဲလောနေတမေဘာပွားကညောအတာပါအဂေဒီယတတို့နေပါအော်လေပွားကညောပါဒေါ်ပွားတသူလို့ပါရပါမိမိယေရှုခရစ်လော်ဖလာတော်အော်လေရလောအဂေဒီယမညောနူတာဖဲယူဒီလေပွားယူဒာဖိုးအလူအလာဘူးနေတိနာဟုလေယမအမတော်ယွာအတာအဖိုးနတ်မဒေါ်ယမဟောက်မဟောက်အော်လောဒေါ်ယရဲလို့လေယပါသေးအတာစီဆူတဲဆူဒိုမာဒေါ်ယသီထော်လေပွာယူဒာဖိုးအလူလာအာနေဘွာတကလေတော့ရလေဘွာကလူဒါယာအကလအာရတကေလောဘာသာတော့ဒူးတဘယွာအသလဲအခုထဲရလေယမူအဟဖပူတော့ကိုကေရလေအဘလူဖိုးဒီတော့အကလောဖလာထော်အဖိုးခွာလေယပူဒီတော့ယကစီတတဲလောအောလဲဘွာကလူတဖာကလာတော့တကောခါနေယတကုထော်ဖလောတော့တာဖိတညာတော့သူ ਈ တော့ ठी နေပါဒေါ်ယတလဲထောပါစုယရုရှလေစုပွားကဲဆိုးပွားတမဖိုလေယမညာနေပါမိမိယလဲစုကောဟေရေဒေါ်ယဟကေကတော့စုဓမေစီလောဒီနေတစုလဲတနီပူကွေတော့ယကေထောစုယရုရှလေဒီတော့ယကိုအိုတကိုစောပေထရုဒေါ်ယအိုတော့တစီရဲတော်တော့ဘာသာတော်တမဖို့အကူရာတဖယတတိပါနောတကပါယတိသေးပက္ကစာအတော်ပူဝဲဇောရာကိုတကဟုတော်ဒေါ်တာလေယကွဲ့နေသူကွာကွာလေယွာအမေညာယတကတူကပလီကပလာပါလေခိကေတော်ယလဲစုကောစူရီဒေါ်ကောကီလီကီဒေါ်တာအဖို့တဖလေခရိယပူဘာခါတော်ကောယူဒာနေတသိညာပါယမဲ့ပါဟေအနာဟုလဲပွာလဲအမအမတော့ပွာပဝဲတာကြီးလဲအခေါ်တိတကခဲကနီဤစီတဲလောတာနာလဲအမဟာဟုမဟာဟောတေဝဲဒေါ်စီတော်ပတရရွာလဲယခိုးတော်ကလာတီစရုခီအနေအလောခီတစီလွီနီဘူးကွီတော့
ယလဲတော်ကတော်စုယေရုရှလင်ဩတော်စောဘာနာဘာဒေါ်ယဟိနေစောတီတုစေကောလောဒေါ်ယလဲတော်လေတာလောဖလာခုဒေါ်တာတာခືအကစောလေယစီတတဲလောလေပွားကလူတဖာနေယပဖလာတော်လေအမေညာမေမေလေပွားဩတော်အလားကပေါ်တဖာအမေညာကဆူဒူမေတ္တမေဘာဒီနေတော်ယခွေတေတော်ယကခွေဒီကမေဘာဖူတာကလောကလောလောဘာသာတော်တတမေဘာပွားဟေလီဖူစောတီတူဩတော်ယာဒုတာကုတရိဘာတော်အဝဲနေမေလေတော်ပူဝဲအဘလာလေအဟဲနုခုတုတဖာဟုအဝဲတိဟဲနုကွာဟုပတာထုဖလဲလေအဩတော်ပွားလေယေရှုခရစ်အပူဒီတိုအကမေဘကဲကူလောဘာသာတော်လေပကစုအကလူနေဗတအလောအလောဘာအောသေတနာရီယောဘာဒီတုဒါတခືကဆောအတမေတာတောကိုဦးကဆုတော်သူလောမေမေလေပွာလေအလောကလေအမေတာတဖာမေတာတိလေတိလေတလောဆောဘာတော်ရာဘာယောတကွာဒုစီအာစရာဘာပွာနောတရာဘာပွာလေအလောကလေအမေတာတဖာနေဓမ္မအာထောယတာနောတမိပါအခုတလို့ဒီအထီလဲတဟိလောရလေတာသခືအကဆောဘာကတော့ဒါတကုတရိပါဒီတာဘာကတော့တကုတရိလဲစောပေတရုအတုအဂေဒီဝါလေအမတာလဲစောပေတရုအပူလဲတမဖို့အလောဘာကတော့တကုတရိအဝတကမဆေကောတလဲယပူလဲပွားကလူတဖအဝလောဒေါ်တူအတိညာတာအပလူဖို့လေတဟီလောယာသတတော်စောယာကုဒောစောကေဖဒောစောယုဟာတိတဖလေအလောကထုတဖနေဟီလောယာဒောစောဘာနာဘလေအစုထွဲဘာခဒောတရေလိုဒီတုပကလေပဝဲစုပွားကလူတဖအိုဒောအဝဲတိစုပွားတို့တကုတရီအိုလောဘာသထဲလေပကတိနောထောကေဘွားဖို့ဖူးရဖူးတမီယိုလောတော်တဏိတမိတလည်းမေတ္တာလည်းယုဂုမတေသပွားပွားလောဘာသာတော်ဒုစောပေတရုဟေစုအတိအော်တော်ယဂေလိုဘောလိုအော်လည်းအမေသပူလောအဂေဒီပတကမလည်းအလိုအလောအိုလောအဂေဒီတကလူပွားတနနောဟေလဆောယာကိုအူတော်အဝဲတာအော်ခုတာတော်ဘွားကလူတဖာလောမေမေဒူအဝဲတိဟဲ့တူတော်ပလီပွာဒုတာကုတရီတော်ဂူကေအသဒေါ်မာလောဖအသလောဒေါ်ပွာယုဒဖိုးအကားတဖလောခုတာစေကောတော်ဒူစောဘာနာဘာဒါလေလဲခုတော်အော်လေအလောတာပူလောမေမေဒူယတိလေပွာတဖတလဲဆဆဘဒေါ်တာတာခືကဆောအတမေတာတော်ပါတော်ယစီဘာစောပေတရုလေပွားခဲလေအမေညာပွားယူဒဖိုးတကာနဲတာဤနမေတူနေပွားကလူတဖာအလူအလာတော့တတူနေပါပွားယူဒဖိုးအလူအလာပါတော့ပါမနီလေနမဆုပွားကလူတဖာမာဒီပွားယူဒဖိုးအတုလေပွားလေအတမေပါပွားတတဲ့ပါဖိုးဘာခါတော့ပွားကလူတဖာပွားယူဒဖိုးပွဲတာဤပတိညာလေပွာကညောတဘာတာပတောပါလိုလေတမဘာခါဒေါ်တသုတသောပါမေလေတနာဘာခါဒေါ်ယေရှုခရီလောဒေါ်ပွေဒါဤပစုကေနကေယေရှုခရီဒီတုပကဘာတာပတောပါလိုပါလေတနာဘာခါဒေါ်ခရီဒေါ်တမေပါလေတမဘာခါဒေါ်တသုတသောပါလောအဂေဒီတညာတဘာတာပတောပါလိုလေတမဘာခါဒေါ်တသုတသောနောတရပါဘာသာတော်ပခုတပတောပါလိုပွာလေခရိအပူအဖမှုတော်ဒါမေတိနေပွာလေပွာတတဘဖို့တော်ခရိမေတတဘအခေးပွာနေဟာမောအသူတမသတိနေတွေအဂေဒီဒါလေယမလောပေါ်တဖနေယမေမာထောကေကတော်အတော်ယမဖလာထောယသလေပွာမာကမတာဖို့တော်အဂေဒီမေတ္တာသုတသောတတတော်ယတိတတကွိတသုတသောဒီတုယကမှုထော်လဲယွာအောလောယတုတိခူလီယတလဲသူစုညာလိုတော်ခရိနေလီ
basado yemulo, basa tamile ba yaba, me kri mule yepulo, dotale yemule tapitanya pu kekani, me yemule tana bakado ya apuquadra, le a ea, do hilo qui atale yegolo, yetama ba ya a blue apole takalo kaloba, a ready.ワメバタパトパルオレタソタソドクリドティエザクロクロロ。クラティセルツ。ワハゴワクラティポレタパプラトイエシュクリドティエザレトゥシュニャロレトゥメニャテユメメタマガダトゥメテガレ。ダモテニャヤタレトゥテイテミメトゥドネタレタマバカドタソタソメレタナバカドタナフレメトゥハゴテテイヤトゥマトソレタドケケニメトゥカマウィケオレタピタニャニヤメメケロケロドメトゥバタナタポプエイケロケロアマザディネド、ワレアドゥドネトゥレサネ、ドマタロラレトゥクラテガネ、メアマウェレタマバカドタソタソ、メレタナバカドタナフレ。ディネト、ソアブラハ、シュケナケヨア、ドタパケレタトタロレウォロ。マザディネド、テニャトゥエレ、ワレアバカドタナタパネ、メーショーアブラハポクワネデケドタクエサネティパレユアカパトパルポワカルトパレタナドシタテロパタタクアカショーレショーアブラハドシウェダワコクルデカバスウェレネプノマザディネドワレバカドタナダパネバスウェクドワレアナタso abrahalo awedi pheda pwale abakha do tasuta to tama tapani me ole tasu e apola lo awedi da kwetha kaye pwale atu o tasu bale da kwetha le lita tuta to apu khele di to akama odo ba tasu e ko ga de lo ドタレポワタバタパトパルレタスタソープレユアメニャノタガバネオプラウェロアウェディポワトパルカムウェレタナロドタスタソータバカバドタナバメメポワレアマタネカムウェレアプロクリバショエレポワタタドウィキプワレタスウエバカドタスタソプロアウェディタクエサワレアバセトアタレツリアルメアバスウエコガデロディトソアブラハアタスウエカバケプワカルタパルレイエシュクリアプディトパガドネサレタシパウェネレタナホロブテウェテウ、ヤカトタディ、ポワカニョーソ、メポワカニョータ、エロオロバサド、メバタマクレオド、ポワタマハワバメリ、タマアトメリ、ノータガバ、ドタシパタパネ、メタシバソアブラハド、アクリエタロ、ダタシバアクリエタタパ、ディアバカド、ポワアソバ、メディアバカド、ポワタガコソ、ドシーナクリネザディーバシタトクリロドヨシタイダエロオロレユアマクレパオネダトタトウトレエロキアニルウィキアタシネマハワウェトゥタシパカメタカロカロネタティバアウェディダヘタメヘレタトタトドテヘレバレタシパババサドヨアヒウェレソアブラハレタシパロマタディネドタトタソメメヌレメタパアトレタカマタパホ
Dile akli ta le ta sipa ba ka do o ke hewe do ba ta si nyo we le kalu ta pa le pwa o le ki ko ba se ta ga su pu lo do ta le pwa o le ki ko ba se ni ba ka do ta ta ko u te mi ba me me ywa ni me ta ga ko lo ma ta di ni do me ta tu ta to tho da ywa ta sipa ta pa mo tu ta ma ta di ni de we a we di ダメヘタトタトレアマムタセドケメマタトタロケヘレタトタトネロバサドタクエサネカティカプワケレアキレタデバアポラディトタシパバカドタナイエシュクリネケバタヘロオレプワシュケナケタネロダナタクリヘディバドババタプワレタトタトポラတော့တာကတိခပခီလေတာနာလေအကိုဖလာထော်ဝဲအေလောမာသာဒီနေတော့ဇာတူတာတော့မေပွားသူလို့နယ်လို့တာတကလေအကဆွဲပွားစုခရီနေဒီတော့ပကဘာတာပတ်တော့ပါလို့ပွားလေတာနာလောမေမေဒီတာနာဟဲ့တူတော့ပတူလဲပါလေပွားသူလို့တာနေအဖောလာပါအဝေဒီသူဝဲခဲလေသူမေရွာဖိုလက်တန်နာယေရှုခရစ်အကိုတော်အဝေဒီဖဲတာပွားတို့ဘလတာရှုခရစ်အပူတဖာနေမေအကူးတော်သွတ်တော်ခရစ်လောဝါယူဒဖိုတူဝါဟေလေဖိုတူဝါကူဖိုတူဝါတဘလီဖိုတူဝါပိုမူတူဝါပိုခွားတူပါအဝေဒီသူမေတာတမီခေါ်ခဲလေလေယေရှုခရစ်အပူလောတော်သူမေမေခရစ်အတာတော်သူမေသောအာဗြဟံအကလိသတော်ပွားကနေပါသတာဒီတရှိပါဟဲဝဲအစုံနေလောဂလာတီအစတို့လူီဘာသာတော်ယစီဘွားနေပါသတာတကဖဲအမေဖုတာဖမှုတော်မေတာကဲလအက္ကနာတကိတော့တလောဆောပါတော့ကုတရပါမေမေအမူလာလအပါစီညောပါဝဲတကလပါတိပါတော့မေယအိုလေပွားပတာဒေါ်ပွားကွာတာဖောလာလောဒီနေသုလေပမေဖုတာခါနေပကဲကူလေတာအမူပွားပါခါတော့ဟောကူအဖောလာလောမေမေဒီအမူလာပွဲတော်တော့ယောမလောဖုခွားဥဖလေလပုံမှုဩပလေတာတူတာသောဖောလာဒီတူအကပွေကေပွားဩလေတာတူတာသောဖောလာဒီတူပကနေပါဖုခွာအလော်လောဒေါ်သူမေဖုခွာခို့တော့ယွာမဲလောဖုခွာသစုပသကိပူလဲအကုထောအဘဘာဥလောမာတာဒီနေတော့နတမေလဲပါကူပါနမေဖုခွာလောဒေါ်နမေမေဖုခွာတော့နမေပွားနေသာတာလဲရွာခိုးတော်ဘာသာတော်အခါဖဲသူတသိညာပါရွာပါနေသူကဲကူလဲကဆာလဲတမေပါကဆာတဖာနေတော်မေမေခဲကနေဤသူတညာရွာဒီပစီတာသူရွာတညာတေသူသတတော်ဘာမနူလဲသူခကဒါကေသူတဆူတာအမောပွားလဲအဂီအဘာသာတော်ဖော်ဝဲရဝဲလဲသူတဥကဲကေကတော်ကူလေအဖောလာလေသူတိုနေမူနီတဖဒေါ်လာဒေါ်တာခေအခာဒေါ်နီတဖလောယပလီတာလေသူရေလေယကလက်ဆတာလေသူရောကမေပါဖုတာကလောကလောလောကဲထော်ဒီယာတုအဝေဒီယမေစေကောဒီသူအတုဘူတိဝေတေယခိကညာသူရောတမေပါသူမအဲ့တရာနောတမီပါဒေါ်လေတီလေတော်ယဖိယညာတူစုပါတော့ယစီတဲလောတတာခືကစောလေသူနေသူတင်ညာလောဒေါ်တာလီပစောအိုလေယဖိယညာဘူးနေသူတမတရောတပါပါသူတညိုးကွေပါရပါသူတူလိုရသည်ယွာအကလူအစိုးဒီယေရှုခရစ်အသွနေလောမာတာဒီနေတော့သူတာခူတာမှုနေမေအိုဖဲလေအဝေဒီယေဥယတာလေသူလေသူဥခွတ်တော်သူမဲ့တော့ဟေလောယာမေသိတော့အခါဖဲနေသူကမာလော
me ya keto tudu tuda le ya siba tule tameta to akua awete gelo le tu o tamine tere ba weba meme ata o hoto kui tu dito tuke gelo tuta le agolo basado we gelo tuta le ta we ago tabo yu ko do tame ba te yu o do tu aphe mu ne o ba.ယဖိုးစီလေယဟုစာကတော်လေသူခိုဒူးခရီအကေကိုလို့ထော်တာလေသူပူသေးဓမ္မဥပါယသတော်သူခဲကနီဤတော့မလောဆောယကလူတော်သူလောအဂေဒီယသတိတော်လေသူဝေလောဘွာလေဓမ္မဥပါသလေတသုတသောဖောလာတေစီပါယတကေဓသုတသောမေသီတနာဟုပါအဂေဒီဓာကွဲ့သလေသောအဗရာဟာဥဒောဖုခွာခိကတကလည်းကုမှုဒောတကလည်းတပလိမှုလောမင်းမေဘွာလည်းဘာခဒောကုမှုတကနေဥဖလေတာဖိတညာဒောဘွာလည်းဘာခဒောတပလိမှုတကဥဖလေတာရှိပါလောဒါနေတဖာမေအတို့အတဲလောအဝေဒီပုံမှုတဖာဤမေတာအလောအလောခိမီနေလောအဝဲတမီလေဟဲလေကဆာစီနာလဲအစီရှာဖိုလေကူလော်နေမေနောဟာကလောအဂေဒီနောဟာကမေကဆာစီနာလဲကိုအီရီဒေါ်ဒီသိုဒေါ်ယရုရှလေလေအိုခဲကနေဤအဂေဒီကဲကူဒေါ်အဖိုးတဖလောမေမေယရုရှလေလေထနေအိုတဘလီဒေါ်မေပဝဲဒါခဲလေအမူလောအဂေဒီဒါကွဲအသာWhat you pull at the sisa bataga tu phui sa nyo de ke po mule at ba ta khu sa ba tu to de glu do ko bu thu to de ke agiri po mule a o tu yu ta ga a pho a ni po mule a o do a wa de ke me me bwe da yiဘူတိဝတိလီစောဤစေအသွနေပမေတာစီပါဖို့လောဘာသာတော်ဒီအကတော်ဖဲနေအသွဝါလေအူပလေတာဖိတညာတကားနေမာအမသောပွာလေအူပလေတာတကားလောဒေါခဲကနီဤဓမ္မာသတိနေအသွစေကောလောဘာသာတော်ဒါကွဲ့အသရှိဝဲတိလေဟောထောကွီဂူမူတော့အဖိုးခွားတကေအဝိရိဂူမူအဖိုးခွားတတို့နေခူတာဟိသတော်ဘွာတပလေးမူအဖိုးခွားပါမာသာတိနေတော်ဘူတိဝတိပတမေဘဂူမူအဖိုးပါမေဘွာတပလေးမူအဖိုးလောဂလာတိအစတို့ရေမာသာဒီနေတော့ over so clearly that to play a boo le creep ma to play بوا နေတကေတော့သူတပတာဖော်ခကတော့သူလေကူအနော်ယဘိုးအဖော်လာတကေကွာကွာယာစောပေါလူစီပါသူသူမေတို့တာကုတရီတော့ခရစ်တော်တသောပါတာလေသူရောနော်တမီပါတော့ယူဥကတော့ယသလေကရဲ့ بوا တို့တာကုတရီတကားလာလာအကမာဦးဝဲလေအဘာတိုနေတာတူတာသောခဲလေလောဖဲတာပွာလေအဘာတာပါတောပါလိုလေတာတူတာသောသူဝဲစီသူလောမူလောဖတ်တော်ခရစ်ဒေါ်သူလောတဲ့ကွီလေတာဘလူးတာဖိုအပူလီအဂေဒီဘွဲတာဤလက်သနေပူအိုခုတာမူလာဘာခတော်တာတောတာလိုလေတန်နာလောအဂေဒီလေယေရှုခရစ်အပူနေဒါကုတရိမေကေဒါတကုတရိမေကေတကောတသောပါတပါမေတာစုတနာလေအမတာလေတာဧတာကွီလောသူခွေတေကစောတော်လောမေမတာတော်သူဒီသောသူသူတစုပါတာမေတာတော်တရေနေတကလေဒါလွဲဤတဟဲပါလေပွာလေအကုတ်ကေသူပါကိုမီတဆက်ဖို့မဖတ်တော်ဒါတော်ပြညာလောယနာတလေကစားပူလေသူဝေလေသူသတ်တလောဆောပါလောတော့ပွာမတာတကမတာတကလေအမတိတသူနေ
个巴达西鸟奥罗，不得外头也大意，也没事的泰罗地达努达库特里阿瑞多，巴门尼勒也巴地达马尔马托亚勒，妹妹地尼多达巴图巴卡多图苏尼亚尼哈马奎里罗，瓦勒马地达图的帕尼瑞巴达多泰奎奥罗。အဂေဒီဘူဇေဝေတေဒါကိုကေတုစုတာထုဖလက်အပူလောထဲတာဤသူတမသူတာထုဖလက်နေလက်တာဒုအိုထောပဖိပညာအလောတေမေမေလက်တာအေတာကွိနေမာဆဲလိုသူတတကေအဂေဒီဒါတူတာတော့ခဲလက်လက်တော့ပွဲတော်လက်တာကတူတမောဤဘွာအိုလဲနခေနေအေအိုဒီနဲ့အေလိုနဖအသိုနေတေတော်သူမေအေလိုသူသာတော်အော်လိုသူသာတော်ဘလော်သူသာလေသူသူတမဟောလိုသူသာတကင်းနေတကေဘာသာတော်ယစီရဲ့လဲတာလေသအပူတကေတော်သူညာသကွိတန်နေသူတမလက်ထော်ပွဲထော်တကေအဝေဒီဒါညာသကွိတန်နေထောတာသနေတော်သသကွိတန်နေထောတာတညာနေလောတော်တာတဖာနေထောတာလိုအသာခို့တော်ဒါလေသူတဆမပါနေသူမလောဘာသာတော်သနေမေဆွဲသူတော်သူတူပါလေဒါဆိုတသောအဖောလာပါတော့ဓမ္မဘာခတော်ပဖိပညာတဖာအိုဖလာဝဲလောမေအီဓမ္မကမမူကမခွာဒါအေတလီအေတဘောဒါသကတဲဒါဘာတာဝဒါဟူတာယောဒါထောဒူထောဒါဒါအီလူဆုကီလူဒါခုထဲသို့လိုအသာဒါသူတို့သာဟေးဒါဂေလိုဘောလိုဒါလောမှုလောဖဒါအစူးတလောခုပါဒါသကာဒါမာတိပွားကညောဒါအောမှုသိဒါမာပွဲဟူဝောဟူဒေါ်တာဒီနေသို့တဖာနေလောဒါလေယစီပါသူယစီပါကတော့သူဒီနေသို့ဘာလေအမတာဒီနေတဖာတနေပါသားရွာအဘောမှုပါမေမေသအတာတာနေမေတာဧတာကွိဒါသူခုသခုဒါခုတာဖို့ဒါဝိတသုဒါသူစုသစုဓမ္မဂေတာဒါစုတနာဒါဆောလောပသဒါကောသူကောသတိတဖနေလောဒါတိနေသူတဖဤဒါတူတာတော်လဲအတော်နေတူဘာနောတမိပါတော့ပွာလဲအဘခတော်ခရစ်တဖနေပလာထောအဖိညာဥတော်အသဆတာဒေါ်အတာသကွိတဖလက်ထုစုညာလိုတော်ဗမေမူလဲသနေဘူးတော်မောပလဲတာလဲသနေအပူတကေမောပတိတဆပမိဟူတာဖလာကလောကလောဒေါ်မာသထောလိုပသဒေါ်သကားလိုပသတကေဂလာတီအစတို့ဟူဒေါ်ပူဝေတေဝါကညောတကားကမေပါတာခလိနေော်လေတာလောကမှာတမိမိတော့သူဝဲလေအပါခတော့သနေဝီဆက်ထကေော်ဦးတော့တူတူစုသစုတော့ကွာလောနသတာနဲ့ဒီတုန်သူတပါတာလေးပစောတကေးနေစေကော့တကေဝီလိုတူတာဝီတာခဲတကိုတကိုတော့မလက်ထော်ပွဲထော်ခရိအတာဆိုတာသောဒီနေအသူတကေအဝေဒီဘာလေတမေပါတာနော်တမီပါမေဆုကမိုလေအမေတာထဲဤထဲနေတော့မေအလောလောအသာတော့ဘာသာတော့မောပွားပစောကွာအတမတာဝဲကိုရတဲ့ကေဒီနေတစုကိုဦးတော့တာတခူးလေအက္ကသာဝဲတရာခောရေတော့တမေပါလေပွားကားရေပါအဂေဒီပွားပါဝီအတဝီတာဝဲကိုရတဲ့လောတော့ပွာလေဘာတာတူလူအော်လေတာအကလူအကထာနေမောနောဟေအတာဝေးတဖခဲလေတော့ပွာလေအတူလူအော်တကားနေတကေသူတလောလောသူသတကေရွာတတူလူပါတာတရောတပါပါကရဲ့တာလေပွာကညောဖွီးဝဲတမီမီနေကကုအဝဲနေရှေကောလောအဝေဒီပွာလေအဖွီးတာဘာခတော့အညာတာဝဲနေကကုတာဥသီဘာခတော့တညာနေတော်ပွားလေအဖိတာဘာခတော်သနေကကုတံမူလောထုလောယုဘာခတော်သနေလောဗမတာဝေနေမောပသူတလောပွိလောတော်တွေအဝေဒီပမေတလောပွိပါတော့
di amu la ba do pa ka ku ta ni lo ma ta di ni do phe po do a se ka to ni mo pa ma ge ta le pwa ka nyo ko ga de de ki ba sa do a de ki le pwa su ke na ke ta a hi lo ya kwe ni tu le yesu da ye le li a ple si do ni kwa tu we de ki phe da pwa le a se ni a la ka po le ta phi ta nya a pu niမေထဲလေအသီးတို့ပါတမအမတော်လေခရိအထုရှင်ရာကိုတရေတော့မဆုသူတို့တာကုတရီလောအဝေဒီဘွာလေအတို့တာကုတရီတဖာနေတတို့နေပါတာသူတာတော်လေအကဆာဒဝဲပါမေဒီတိုအကပအသာကဖဲလေလေသူဖီသူညာကိုတော့မသူတို့တာကုတရီလောမေမေရဲတာကြီးမေတ္မေပါလေပက္ကဆာယေရှုခရစ်အထုဆုညာပူပါတော့မောယသီတပါယသကဖလလေတနောတမီတေလေဝဲနေကိုဟောကုဘတာပလာထောဝဲလေထုဆုညာလိုလေယောဒောယဘတာပလာထောယာလေထုဆုညာလိုလေဟောကုအဝလောအဝေဒီဒါလေယေရှုခရစ်အပုနေဒုတာကုတရီမေကေတဒုဘတာကုတရီမေကေတမေပါတာပါမေမေတာတီသောနေမေတာလောဟဲတာပွာလေအလေဝဲဒီတဘလေအသုတဖာမောတာခူတာဖို့တော့ဒါသကညောကိုလေအလိုဒေါ်လေယွာအိစရီလာအလိုတကေဒူဤရှုညာတိတမတိတာယာနောတရာတကေအဝေဒီယေဆုတာပူလောတဖာဘာခတော်ကဆာယေရှုလေယနောခူအလိုလောဘူတိဝေတေဘဂဆာယေရှုခရစ်အဘလူးအဖို့နေမောအိုတော်တူတူတူတတကေအာမင်